ว่าเราจะรู้คุณน่ะเราจะรู้ดีวิดีโอว่าเดินหาได้โหดีนี่ยี่เลี้ยเองของเจ้าน่ะဖြစ်ပါတယ်ဒါတော့ဒီเลี้ยเองเนาะအာဒီเลี้ยเองဟာတော့ဟဲ့ဒါတော့သူ့ရဲ့အမေဖြစ်ပါတယ်သူ့ရဲ့အဖေဒီဆုံးမသွားပြီဆုံးမသွားရင်တော့မှဒါဒီကလေးရဲ့သူ့အမေရဲ့အမေရောက်ပဲရှိရနော်သူ့အကူအကြီးရှိနေလားရှိရလဲလေးတို့ချက်ပါလားဒီလိုချက်ပါလားနော်သူ့ရဲ့အကြီးရဲ့ရေလေးတို့ဝေးကိုထည့်လိုက်ကလေးကိုအခုလေးတ
ချိန်နေမှာတော့တော့လောက်တာနဲ့ဆိုလေးနဲ့လောက်ရှိတယ်။ကျောင်းအမဒီကလေးကိုသူကဗနတန်းကြီးထားတာ။မြို့မကျောင်းမှာထားတာလေးတန်း။ဟောမြို့မကျောင်းမှာလေးတန်းဟုတ်ပြီ။ဒီကလေးကဒီလေးတန်းကြီးတော့တက်ခဲ့ပြီ။တို့တော့လည်းပဲဒီကလေးရဲ့လုတ်တန်းတန်းကြီးနှစ်နှစ်ရှိပြီလို့သိရပါတယ်။အသက်က12နှစ်လို့သိရတယ်ဟုတ်လား။ဟုတ်တယ်။အသက်ဒီ12နှစ်သား13နှစ်ဆို12နှစ်။အဟောပြီလေးလပိုင်း13နှစ်။ဟောအသက်ဒီဆို12နှစ်သားရှိပါသေးတယ်။တို့တော့လည်းပဲသူ့ရဲ့လုတ်တန်းကြီးလေးကျူးလေးတို့ကျူပါအလုပ်ဒီသူ။ဟိုနှစ်နှစ်ရှိပြီလား။နှစ်နှစ်ရှိပြီလို့သူသိရတယ်။ဒါသူ့အမေရဲ့ပြောတာကိုသိရပါတော့။သူ့ရဲ့အမစီမာလောက်တာတော့၄နှစ်လောက်တော့အလုံးမလေးလေးလောက်ရှိတော့ဒီကလေးကကြောင်းအနေထွက်ပြီးတော့အပြင်လောကအလုပ်လုပ်ရတာဗနနေသားလောက်ကလောက်ရတာလေအမအဲ့ဒါလေကျွန်တော်တို့ဒီကြည့်ပြီးတော့ဗနနေသားလောက်ရဲ့လို့ဆိုတော့ကလေးကရွေးရသည်ကြောင်းပိတ်တဲ့ခါလေးကိုဆိုတော့ပတ်ပါလောက်ရအောင်ကြောင်းပိတ်တော့ပြန်လာခုကြောင်းကလည်းလုံးပိတ်တော့ဘာမှမရှိဘူးဟောအလုံးအလုံးရှိရှိပါတယ်ဖုန်းလည်းမရှိလို့ဘာလို့လဲဟုတ်ပြီပြန်ပြီးတင်းနေတယ်ဒီကလေးအခုတိန်လုံးဖုန်းမရှိသေးဘူးနော်ဟုတ်ပြီတိန်လုံးသားလေးတယောက်ပဲရှိတာသားလေးကလောက်ကင်မှာပါပါအဲ့တိန်လုံးဖုန်းတစ်လုံးရှိတယ်ဟောဟုတ်ပြီဟုတ်ပြီဖုန်းကလည်းကျွန်တော်တို့ဖျောက်တော့ပြီပါမယ်ကျွန်တော်ဒီကလေးပါနော်ဖုန်းကိုလည်းကျွန်တော်အပြင်ပြောင်းလို့ပါမယ်အခုလောနေတော့ဒီကလေးရဲ့ဖြစ်ချင်းစိတ်ကဒီကလေးရှိတဲ့အတိုင်းတော့မှသူ့အမေကသူ့အမေရဲ့စကားကတော့ဘယ်လိုကြားရလဲဆိုတော့ဒီကလေးရဲ့ဆန္ဒကိုပဲဖြစ်စေချင်တဲ့ဆိုတဲ့အတွက်ဟုတ်တယ်မလားအမဆန္ဒမပါဘူးဒီကလေးရှိတဲ့အချိန်ကျမှကျွန်တော်တို့ပြန်ဆုံရမယ်အဲ့တော့မိုးလေးကူညီပေးရကျေးဇူးတင်တယ်မားတို့ဆင်ရလဲမောင်လေးမြင်နေတာဒါတော့ဒီကလေးရဲ့အိမ်ပါနော်ဒါဒီကလေးရဲ့အိမ်ပါသူ့ရဲ့အဖေဒီဆုံးမတော်ပြီအမဗတင်းနေရှိပြီလေသူ့ရဲ့အဖေဆုံးတာသူ့ဘာသူငယ်တန်းဟောသူငယ်တန်းကလေးဆုံးတာလို့ပြရမှာဘယ်လိုလုပ်ရှင်တာဖြစ်နေတာကိုဘယ်လိုဘယ်လိုကျွန်တော်ဘယ်လိုဖြစ်နေလဲအမလည်းဘယ်လိုဖြစ်နေတာအားလုံးဖြစ်ရှင်တာကိုပြောနေဘယ်လိုဘယ်လိုအားလေးရမ်းဝင်ပြောတော့ဘယ်ရမ်းမှာဘယ်ရမ်းလောက်လားဒီတိုင်းမှာဟိုဘူးသွားတာ73ရက်ရှိသေးတယ်ဒီတိုင်းမှာပဲလောက်တာတိုင်းဘူးကတော့အလူရှင်ကြီးကဘယ်လိုမျိုးပြောတာမသိရဖြစ်ချင်တာပါတော့ခုအမေလေးနဲ့အမေမိန်းကလည်းဒီမှာခုတင်းနေတက်တဲ့ပညာလေးနဲ့ဒီတိုင်းမလုပ်ချင်မလားဟာမို့ခုကိုကျွန်တော်ဆွဲတဲ့ဒီရန်ကတယောက်ပါလားမင်းရဲ့ဘဝတစ်လျှောက်လုံးပညာသင်ပေးမယ်မင်းအရင်ငွေကြီးယူတယ်ဒီထောက်ပံ့ပေးဟုတ်လားအဲ့တော့အဲ့နှစ်ခုငွေကြေးရယူလို့ပါနော်အဲ့တော့ပြောလိုက်ငွေကြေးရယူရနော်အားလေးတိုင်းမဲ့ထောင်ဟုတ်လေးတိုင်းမဲ့ထောင်ဟုတ်လေးတိုင်းမဲ့ထောင်ကြီးဟုတ်ပြီလေးတိုင်းမဲ့ထောင်တဲ့အကြောင်းရင်းလေးကိုပြောပြဘာလို့ထောင်နေတာလဲလေးတိုင်းဟုတ်လို့ကိုဘာနဲ့ခွဲနိုင်လဲမခွဲနိုင်လဲသာဖြစ်ခုမအမေရှိလို့လားအမေရှိလို့လားညမကခုအဖေရှိသေးလားရှိအဲ့တော့ခုမအမေနဲ့ဘယ်နည်းရှိလားဘယ်နည်းညမကြီးအဲ့တော့အားလေးရနေပြန်ဘောရင်ဝင်နေတယ်ဒီတိုင်းမဲ့ထောင်နေတာလေအဲ့တော့ခုမလည်းကလေးပြောရနော်ဧဆက်ပြောလားအခုတို့ပြောလားပြောလားအညီမလေးတောက်ပြီးအားလေးအော်ဒီကလေးအဖေကလည်းအဆုံးမသွားတာဆိုတော့ဒီငယ်တန်းကလည်းဆုံးမသွားတော့လည်းပြရပါတယ်သူတို့လည်းပဲဒါဒီကလေးဒီလည်းသူမသူ့ရဲ့အမေရှိတာလည်းအမေတယောက်ရှိတယ်သူ့ရဲ့ညီမလေးတယောက်ရှိတယ်သူတို့လည်းပဲမခွဲနိုင်ဘူးပေါ့နော်ရန်ကုန်တို့ဘာလို့ပါဒီပညာတော်တင်ရမယ်ဆိုလဲဒီကလေးရဲ့ငွေကြီးထောက်ပံ့မှုထောက်ပံ့မှုဆိုတာလည်းဒါဒီကလေးအသက်12နှစ်ဆိုတော့ဒါမိဘရဲ့လူထွေးမှုဆိုတာရှိလိမ့်မယ်ဒါဒီကြောက်ဆံမှာတည်းကသူ့ဆရာကသူ့ကြီးကြရလို့တခါတလေပြန်ရမယ်ဆိုရင်ဆိုင်ငယ်လေးနဲ့သူ့ဆရာကိုယ်ရင်ပို့လိမ့်မယ်ဟုတ်လားစသည်ဖြင့်ကြီးရပေါ့ဆိုလိုတာဟုတ်လားအဲ့တော့သူတို့လည်းပဲသူကပြောရတော့သူ့ရဲ့သူ့ရဲ့အမေနဲ့နီးတဲ့နေရာမှာပဲသူကနေရှင်တယ်လို့လည်းသိရပါတယ်သူတို့လည်းပဲအဲ့တော့ဟိုသူ့ရဲ့ဟိုပါမင်းပုံလေးပြောလိုက်ဘာလုပ်ချင်တာလဲဒီလေးတိုင်းပဲထောင်နေတာဟိုလေးတိုင်းလေးပဲထောင်နေတယ်နော်ဒါအခုတို့ဒါအခုတို့ကြားတဲ့အတိုင်းပဲနော်ဟုတ်ပြီအားလုံးပဲကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးကျေးဇူးပါတယ်ယေရှုရှင်လူဘဝတို့တော်မှာပါမမနာများရဲ့မျိုးများမရှိစေနဲ့